ကိုကျော်ဘူးဒီရက်ဟယ်လို guys မကြောက်ပါဘူးဟောမကြောက်ဘူးတော့ဒီမှာလဲခုံးကျွန်တော်က crocodile hunter ပါ crocodile hunter အစ်စ်ပါဒီမှာကျွန်တော်လှုပ်ထားရဲဟောဟမ်းလှုပ်ထားရဲ crocodile တွေပါကဲအစာကျွေးကြမယ် 1 oh ချစ်စင်啊这干一碗出来用于。哎呀那边要往过来呀。哎光子来了。哎呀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 什么路？什么路？我没讲单步。我不要夸张，都叫龙王啊，着急嘛，看我哪条地的，哪条地的？哦，这这非要尿的，尿尿的。哦，对အထားဆိုတာလူမားနဲ့မကအောင်မိချောင်းမှာလည်းရှိတယ်။ဟုတ်ကဲ့။ဘလို့လဲဆိုတော့စင်ကာပူလိုရိုးလာတော့မှမိချောင်းဆက်ကမိချောင်းရှိုးပြတော့မယ်ဆိုရင်ရှိုးပြမယ်မိချောင်းကိုကြိုက်တာမှန်းသိအောင်စပြနေတယ်သူကခါးလေးကိုတော့ခလေးနဲ့ထိုးတယ်။ငါနေပေါင်း size ပြုံးတော့ဦးလေးပဲ။ဟဲ့။ဦးလာပါဦးလေး။ဟိုဘက်ကထိုးလိုက်ဒီဘက်ကထိုးလိုက်နဲ့ပြီးတော့တော့ခလေးနဲ့ခေါက်ထားလိုက်တော့မျက်လုံးပြုတ်ကစားဟာပြီးတော့ကြည့်ပြီးတော့အဲ့အချိန်မှာငါပါစားတဲ့ကပါစားအလိုက်ကလေးကိုကြိုက်ပြီးတော့သူ့ပါစားတဲ့ကိုပါပါလေးထည့်တယ်啊完了去了。哦。哦。我老娘受的是哪里掉了阿路跑没跑过。那个肚子上的酸痛你的不想来克里哦。是啊你穿着把娃里盖着。我怎么漏吧呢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 我屁出来了，屁妈来的哦，胖子盖的，哎，胖子哎，亲哎，亲盖的皮肉，我包了我三毛的啊，装个老皮肉，老皮呢，对吧？没烂，几年都的啊，烂过家的，啊妈了，哎呀，爸妈没肚子呢，都呢，一些的呢，一家了，没面糊，哦，八九六来说，八九六来说，都是老米糊。都叫伊啊，乖啦，这路片啦，我话。哎，那不叫多。那咪么包那个的。好的好的，哎呀，多大出来一个？不那表哎，不那表哎，哎，没有没有没有。俺妈呢？俺妈过些过卡嘛，你今天过卡没？哇，没老远路了，我话你呀，没话我，俺妈刚背上你了。这个，这个米家，我包呢，包呢，你。老米包对了。没么办啊？俺这都爷爷们雇的活呢。爷雇了嘞，都拿老么赚钱，都嘛他那些雇的钱是有钱啊，不白领是少的。第二天人多大赚？嗯，都我没拉得下去没？那你讲，叫我，你我。